ဖွံ့ဖြိုးတိုးတက်ရေးအသင်းကနေလုံဆောင်နေတဲ့တကြေးရွာထွက်ကုန်တမျိုးစီမံကိန်းဟာရာနှုန်းပြည့်မအောင်မြင်ခဲ့ပေမဲ့တနိုင်ငံလုံးအတိုင်းအတာထိဆက်လက်လုံဆောင်သွားမယ်လို့အသင်းရဲ့ဥက္ကဋ္ဌဖြစ်သူကပြောပါတယ်။မကွေးတိုင်းဒေသကြီးကနေစတင်လိုက်တဲ့စီမံကိန်းဟာ၁၀နှစ်ကျော်ကြာလာပြီးတဲ့နောက်မှာအခုလိုပြောပြခဲ့တာဖြစ်ပါတယ်။ဒီသတင်းပြေဆုံးကိုတော့သတင်းတောက်အောင်သူရကဆက်လက်တင
Lagani Tolotare, Chetoni Chato de Pipare. The Tatogon Chetoni Rigo, Neonji Swain Dombi, Damomia Togon Pi, Instant Tolotara Pipare. The Togon Riha, Saint Lamimi, whom you do the Yetenedu, at the Muan Jonet, Sana Yeka, Pulomu Yamongwe, live to Ubong season eight, the Jew you are talking to Mute season Gani, Porto Lagera Pipare. Maguida and Petigon Giaga, Mamomoha, Chetoni Jau Tolo do Mapikinti, Dumaga, Laying Hala de Yadu do Pikare. A Kuchetoni Jau Drigo, Zigua to Chebu, Yango Mugu Yoshini Vare. The CEO, the same Yan Boswara, Golden Zigua Shawoswara, but Manino, Kaka Yanshi Gai, a good now Nidi Maswin, a gua Lola, don't need that dance or go away, the Zigua Gule, Shanai Nawano. The Jiva took on the music Maginha, Chile did that Logan Quinlan to the Yashi season to Kule Pibare. The season hot, long air, Senijo Gala Grega, sudden low song you get up to be. The Tonguya Guza Gugunema, Gaba Sana Yeka, Poye, Sato Gonjo Tolo Yi, the Nebbi Mune, sudden lagera pibare. Senijo Chainema, a Logan did with Penny Bin and Bune, Long and Be Gana, Didigo, Yishi Yedi Duana Muga, Senko Muri Pila Gabare. General Shallow Mama, but โอ้สีมันเก้งนี่เนี่ยมาเอาเมียนผู้ပြောไปมั้ยကျွန်တော်တို့လုပ်ငန်းနေနေရာစီးပွားပြရတော့ဆက်လုပ်နေတာလေဟိုတော့ကလည်းလုပ်ခဲ့တယ်အခုဆိုပို့တော့တိုးတက်လာတယ်အခုဆိုရင်အခုကျွန်တော်တို့ဒီဟိုစားတောက်ဆိုင်လုပ်ငန်းရှင်အတင်းနဲ့ချိတ်ဆက်မိတယ်ဆိုတော့ရေးရှင်းထိုင်ရမယ်လို့ကျွန်တော်တင် interesting little elements of that dialogue. တို့ရေဒုက္ခရောက်တဲ့ခါမှာဘာလို့ဆိုတော့ဒီတလားလောက်ဆိုရင်သူကကျွန်တော်ကခွင့်သွန်းသွားတာနဲ့ပုတ်သွားတာနဲ့လွန့်ပြရတာကြဖြစ်တယ်မလို့အခုဒီ2021မှာဒီလုပ်ငန်းရလာပြီမြန်လိုက်တော့ဘောနော်ကျွန်တော်ဒီဟာကိုကျွန်တော်ဦးစိတ်ဝင်စားတော့ဘောကျွန်တော်စိတ်ဝင်စားမှုနဲ့အန်ဒီဥစ္စာကိုလုပ်လိုက်တဲ့အတွက်ကြောင့်ဒီနှစ်မှာနှစ်တိုင်းနှစ်တိုင်းဘောနော်ကျွန်တော်ရေဟိုရုံးနေမှုတော့နေ
ဒီမိုကရေစီပြည်ပြောင်းလဲရေးစတင်ဆောင်ရွက်ခဲ့တဲ့ 2012 ခုနှစ်ကနေစပြီးယနေ့အချိန်ထိပုံမှုဖွံ့ဖြိုးလာတဲ့ထဲကျုပ်လုပ်ငန်းများနဲ့ခရီးသွားလုပ်ငန်းတွေကြောင့်အလုပ်ကိုင်းပုံမှုတိုးတက်ဖန်တီးလာနိုင်တယ်လို့အကြံအဖြစ်ပြောလို့ရပါပေမဲ့စည်ရင်နွမ်းပမှုကိုမျှော်မှန်းထားတဲ့အတိုင်းလျှော့ချဖို့လုံလောက်တဲ့အလုပ်ကိုင်းခွင့်လန်းဖန်တီးပေးနိုင်မှုကရောင်းနေလျက်ရှိနေစေဖြစ်ပါတယ်။